Okay, alo me, mình là bà. Chứ nó bắt mà xe yên lâu, ở dưới nhà tình cái video này được bố bà. Lưu chí trở lại mẹ hòa rồi bố nó. Ở đây video này bắt đầu video, mẹ gồm này, có mà này mà. À mẹ hà gì mẹ đã ra xì bà rồi. Chứ nó video tên bí phía ra, bố cao mẹ lưu thêm lưu. Mà xin chào mẹ lưu rồi lê, à mẹ hà dông tí đoà ông bố nó. Chứ nó lê ở lâu mà á ra nè, chứ nó á nà lưu bà. Sự rõ bắt mà ưu dông. Jono suzi dara ga mego ni ya amya su a yan tu ni de mego ni mya de bon no ai tu ni de mego ni the ma prathama u so mego ga blu alou kai ni paw mya le blu alou din ne ba de nai ngan go la lo ya le so ro hotel longan ni bakery longan ni fast food restaurant ni ne shopping mall di ma alou kai ni amya song kho le shi ba de alou alou kai ni de ma so yin waiter waitress di cashier di bakery longan ma so yin bakery helper re cashier salesman re shopping mall di ma so yin trolley boy di cashier re sell and marketing boy ni bo no alu alu di ne a mya song alu kho le shi de alwe ku song ne la lo ya de position ni le phit de bo no so ro alu alu di twa go ba re pyin sin ya ma le so yin chinaw prathama au song tight twin na ga passport pj or pb shi da bo lo a ba re ba chang le so ro interview phie de a kha ma interview ကိုအရင်တော့လိုမျိုး passport မရှိဘဲနဲ့ဖြည့်ထားလို့မရပါဘူး passport လက်ထဲမှာရှိမှ interview ဖြည့်လို့ရမှာဖြစ်ပါတယ် english speaking ကိုအလေအလတ်မဟုတ်ရင်အခြေခံအဆင့်လောက်ပြောတတ်တာလို့ပါတယ်မြန်မြန်လေ့ကျင့်မှုလည်းတိုက်တွန်းပါတယ်ဘာရင်းနိုင်ငံရဲ့အဓိကစကားကတော့ Arabic စကားဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့လေ့လာမှာက english ကိုပဲအဓိကလေ့လာမယ်အလုပ်တိုင်းမှာ english ကအရေးကြီးတဲ့အတွက်ကို english စာစကားတေချာမပြောတတ်ဘူးဆိုရင်အလုပ်ကောင်းကောင်းမရနိုင်ပါဘူးပေါ့နော်နံပါတ်3အကြံပေးချင်တာကကိုဖြေမဲ့ interview နဲ့ပတ်သက်ပြီးတော့ဘယ်လိုမေးခွန်းတွေမေးတယ်ဘယ်လိုဖြေမျိုးတွေဖြေသင့်လဲဆိုတာကို YouTube မှာတော့လည်းကောင်း Facebook မှာတော့လည်းကောင်းကြိုပြီးလေ့လာထားသင့်ပါတယ်ကိုဖြေမဲ့ position နဲ့ပတ်သက်ပြီးတော့ပေါ့နော်ကြိုလေ့လာထားသင့်ပါတယ်နောက်တစ်ခုကကိုကိုကိုလည်းယုံကြည်မှုရှိရမယ်ပေါ့နော်သက်ဆိုင်ရာအလုပ်အတွက်ပေါ့နော် cover letter CV form ကို template ကောင်းကောင်းနဲ့တေချာရေးသားပြီးတော့ပြင်ဆင်ထားတင်ပါတယ်ကိုဖြေမဲ့ position အလိုက် CV form နေရေးထားတင်ပါတယ်ဗောနော်ဆိုတော့ CV form ရေးနေ link ကိုလည်းကျွန်တော် CV form လုပ်နေ link ကိုကျွန်တော် comment မှာချပေးထားပါမယ်နံပါတ်3မိကွန်းမှာဆိုရင်အများစုမေးတာကဘယ်လိုချိတ်ဆက်ရမလဲဘယ်လိုချိတ်ဆက်ပြီးလာရမလဲဆိုရင်မြန်မာနိုင်ငံအတွက်ကိုအဓိကပြောပါမယ်ဗောနော်မြန်မာနိုင်ငံမှာဆိုရင်ကိုကမြန်မာနိုင်ငံကနေထွက်ခွာပြီးတော့ပြည်ပမှာလှုပ်လှုပ်ကိုကြိုးစားနေတဲ့လူတွေများတဲ့အတွက်ကိုမြန်မာနိုင်ငံမှာဆိုရင် agency တွေစိတ်ချရတဲ့ agency link တွေကိုကျွန်တော် comment မှာပဲချပေးတာပါမယ်အဲ့ဒီမှာဆိုရင်ကျွန်တော် type နှစ်ခုခွဲပြီးတော့ချပေးတာပါ passport pv သမားတွေနဲ့ pj လောက်ထားလို့လည်းအဆင်မပြေတော့ဘူးမထင်ပါနဲ့ပေါ့နော် pj သမားတွေအတွက်လည်းဒီအစအဆုံး process တွေပေါ့နော် labor law တွေဘာတွေ labor ကတ်တွေဘာတွေကအစ process တွေကို service ပေးနေတဲ့agency ရဲ့ link ကိုလည်းကျွန်တော်ချပေးထားပါတယ် Job Globel ပေါ့နော်ဟိန်းသစ္စာဆိုတဲ့ agency ကဒါ labor process တွေဘာတွေအစားလုပ်ပေးတယ်ပေါ့နော်ဆိုတော့လူတိုင်းက agency တစ်ခုတည်းမှာပဲ CV form တင်ပြီးရပ်မနေကြဘူးလေကျွန်တော်တိုက်တွန်းပါတယ်ကျွန်တော်တို့ကဆိုရင်ရန်ကုန်မှာရှိတဲ့ agency တိုင်းမှာကျွန်တော်ရဲ့ CV form ရှိတယ်ပေါ့နော်ကျွန်တော်အားလုံးလိုက်တင်တာဆိုတော့ဘယ်ကအရင်လာလာဖြေမယ်ဆိုတော့ပုံစံမျိုးနဲ့ပေါ့နော်အဲ့ဒါကြောင့်ကြိုပြီး interview အတွက်တည်းလဲကြိုတင်လေ့ကျင့်ထားတဲ့အတွက်ကိုကျွန်တော်မှစိတ်ပူစရာမရှိဘူးပေါ့နော်။နောက်ထပ်မေးခွန်းအများစုမေးတာကကုန်ကျစရိတ်ဘယ်လောက်ရှိလဲ။ကုန်ကျစရိတ်ကအလုပ်ပေါ်မှာမူတည်ပြီးတော့ agency တွေကအလုပ်ကလစားများရင်များသလိုပေါ့နော်။ကိုလုပ်မဲ့လုပ်ငန်းကဥမဟိုတယ်လုပ်ငန်းနေ offer ရလာတယ်ဆိုရင် hotel ဘိုင်းနေဆိုရင်ရာဒူတိုးနိုင်ငံရှိတဲ့လုပ်ငန်းတွေလစားများနိုင်ငံရှိတဲ့လုပ်ငန်းတွေဆိုရင်သူတို့ကပို့ယူတယ်ပေါ့နော်။အဲ့ဒီအတွက်ကိုဒေါ်လာ800ကျွန်တော်ဆိုရင်800ပေးရပါတယ်800 900 1000 1500အထိကို agents fees တွေရှိပါတယ်ဗောနော်အဲ့လို offer letter ကြလာပြီးဝင်လဲပြပောက်ထွက်တဲ့ကမှာဒေါ်လာ150 200လောက်လက်ထဲဆောင်သားစေချင်ပါတယ်ဗောနော်တကယ်လို့ဘာရင်းနိုင်ငံကို interview အောင်ရတယ်ဆိုရင် visa process ဘယ်လောက်ကြာလဲဆိုတော့တစ်လခွဲကြာပါတယ်ရက်30ကနေပြီးတော့ရက်60နီးနီးကြံမြင့်ပါတယ်ဗောနော် visa process ကြံမြင့်ချိန်ကအလောက်ကြာတယ်ဗောနော်အဲ့ဒီအတွက်ကိုအခုတည်းကနေကြိုပြီးတော့ CV form နေတင်ထားကြဖို့ကျွန်တော်တိုက်တွန်းပါတယ်ဆိုတော့ကျွန်တော်ချပေးထားတဲ့ link တွေကိုတခုချင်းစီဝင်ရောက်လေ့လာနိုင်ပါတယ် comment မှာတွက်ကြည့်နိုင်ပါတယ်ဗောနော်
ဆိုတော့အဲအဆအဆုံးကိုဘယ်လိုသင်တန်းနေတက်ရမလဲဘာတွေလုပ်ရမလဲကိုယ်တိုင်သိတဲ့လူကြတော့ interview ဖြေအောင်ပဲပေါ့နော်အဆအဆုံးမသိတဲ့လူတွေအတွက်သင်တန်းတွေကိုလမ်းညွှန်ပေးပါဆိုရင်လည်းကျွန်တော်တက်ခဲ့တဲ့သင်တန်းတွေအတူတခြားသင်တန်းကောင်းတွေကိုလည်းကျွန်တော် comment မှာ link ချပေးတာပါမယ်ကျွန်တော်တက်ခဲ့တဲ့သင်တန်းကတော့ဆရာလာဦးဆိုတဲ့သင်တန်းကနေပြီးတော့ကျွန်တော် knowledge တွေအများကြီးယူခဲ့ပါတယ်ဟိုတယ်ဘိုင်းနဲ့ပတ်သက်တဲ့ knowledge တွေအများကြီးရခဲ့ပါတယ်ပေါ့နော်ဆိုတော့တခြား comment တခြားသင်တန်း link တွေကိုလည်းချပေးတာပါမယ်အဲ့မှာတွားပြီးလေ့လာကြည့်ပေါ့နော်တချို့ agency တွေဆိုရင် Danar တို့ဒီ Danar agency ဆိုရင်တို့က agency တခုတည်းမဟုတ်ဘူးပေါ့နော်သူကသင်တန်းပါတွဲပြီးတော့ပေးတာကိုကဥမာစီဖုန်းတွားလို့တဲ့အခါမှာသူကinterview ကြီးလို့အဆင်မပြေဘူးဆိုရင်သူတို့ကိုယ်တိုင် train ပေးတဲ့အစီအစဉ်တွေလည်းရှိတယ်ပေါ့နော်အဲ့ဒီ Danar ရဲ့ agency link ကိုလည်းကျွန်တော် comment မှာချပေးတာပဲနော်ဆိုတော့ဒီမေးခွန်းတွေကကျွန်တော်ကို video တွေ video ရဲ့ comment တွေထဲမှာပေါ့ messenger မှာပေါ့အများဆုံးမေးတဲ့မေးခွန်းတွေဖြစ်ပါတယ်ပေါ့နော်ကျွန်တော်ဖြေပေးလိုက်ပါပြီပေါ့နော်အားလုံးကိုကျေးဇူးတင်ပါတယ်